မနှင်းစီနှင့်ခြောက်ခြားဖွယ်ရာအိမ်ကြီးမနှင်းစီကမြို့ပြင်စုံကနာမည်ကြီးခြောက်ခြားဖွယ်ရာအိမ်ကြီးတအိမ်မှာအိမ်ကူအနေနဲ့အလုပ်ဝင်ခဲ့တာ3 လရှိပြီးဒီအိမ်ကြီးကိုဒေသခံတွေကညီးတန်အိမ်ကြီးလို့ခေါ်ကြတယ်။ဘာလို့လဲဆိုတော့ညဘက်တွေမှာထူးဆန်းတဲ့ညီးတန်တွေကြားရတယ်လို့ပြောကြလို့ပဲ။မနှင်းစီကတော့အစကတော့ဒီပြောတွေကိုမယုံခဲ့ဘူး။ပတ်စံရေးတကြီးလိုနေတာမို့ဒီအလုပ်ကိုယူခဲ့တာပါ။အိမ်ကြီးကဟောင်းနှံ့နေပြီဖြစ်ပေမဲ့ခန်းနာထည်ဝါတယ်။မှောင်မိုက်တဲ့တစ်သားနေရန်တွေမြင့်မားတဲ့မျက်နှာကျက်တွေနဲ့မှန်ပရင်းပေါက်ကြီးတွေကနေအောင်ကြီးကိုတောင်ကောင်းကောင်းဝင်ခွင့်မပြုဘူး။အိမ်ရှင်တော်ခင်များကအသက်80ကျော်ပြီဖြစ်ပြီးအမြဲတမ်းမျက်နှာသေးနဲ့နေတတ်သူ။မနှင်းစီကိုဘာမှအပိုစကားမပြောဘူး။အလုပ်ကိစ္စပဲပြောတယ်။ပထမဆုံးရက်သက်တစ်ပတ်မှာတော့အရာအားလုံးကပုံမှန်ပဲဒါပေမဲ့တစ်ပတ်လောက်ကြာတော့ထူးဆန်းတာတွေစပြီးဖြစ်လာတယ်။ညဘက်တွေဆိုမနှင်းစီအိတ်နေတဲ့အခန်းသတင်းပေါက်နာကနေတိုးတိုးလေးညီးတန်လိုခေါ်တန်လိုအတန်တွေကြားရတယ်။တခါတလေကြရင်အိမ်ထဲကပစ္စည်းတွေသူ့ဘာသာသူရွှေ့နေတာမျိုးလဲကြုံရတယ်။ဥပမာအိတ်ခမ်းကပန်းအိုးကနေရာရွှေ့နေတာမျိုးမီးဖိုချောင်းကပကံတွေကွဲနေတာမျိုးပေါ့။ဒါပေမဲ့အဲ့ဒီအချိန်တွေမှာမနှင်းစီတယောက်တည်းပဲအိမ်မှာရှိနေတာ။တညမှာတော့မနှင်းစီအိပ်ပျော်နေတုန်းတယောက်ကသူ့နာမည်ကိုတိုးတိုးလေးခေါ်နေတယ်လို့ခံစားရတယ်။နိုးလာတော့အခန်းတကားကဟနေတဲ့အပြင်မှာတော့မှောင်မဲနေတယ်။ရင်ထဲမှာဖိန်းကနေဖြစ်သွားပြီးမီးဖွင့်လိုက်တဲ့အခန်းထဲမှာဘယ်သူမှမရှိဘူး။တကားကိုပြန်ပိတ်ပြီးအိပ်ဖို့ကြိုးစားပေမဲ့အိပ်မပျော်တော့ဘူး။နောက်တစ်ရက်မှာတော့အိမ်တန်ရှင်းရေးလုပ်နေတော့ဒေါခင်မြရဲ့အိတ်ခမ်းနာရောက်တော့တကားကနည်းနည်းပွင့်နေတယ်။မနှင်းစီမတော်တဆဝင်သွားမိမှဆိုလို့ချောင်းကြည့်လိုက်မိတယ်။အခန်းထဲမှာဒေါခင်မြကသူ့ဘာသာသူစကားတွေတီးတိုးပြောနေတာကိုတွေ့ရတယ်။ဒါပေမဲ့ဘေးမှာဘယ်သူမှမရှိဘူး။ဒေါခင်မြရဲ့မျက်နှာကလည်းပုံမှန်မဟုတ်ပဲဖြူဖြော့နေတယ်။သူမကဖြူဖြော့နေပြီးမျက်လုံးတွေကအနက်ရောင်နှုတ်ခမ်းတွေကစိမ့်နေတယ်။မနှင်းစီကြောက်လန့်တကြားអော်လိုက်မိတယ်။ဒါပေမဲ့အတန်ကထွက်မလာဘူး။အဲ့ဒီဝိညာဉ်ကမနှင်းစီနာကိုတဖြည်းဖြည်းချင်းကပ်လာပြီးဒီအိမ်ကငါအိမ်ဘယ်သူမှဒီမှာမနေရဘူးလို့တီးတိုးပြောလိုက်တယ်။မနှင်းစီမျက်လုံးတွေပြဝေသွားပြီးသတိလစ်သွားတော့တယ်။မနက်မိုးလင်းတော့မနှင်းစီကတင်ပေါ်မှာပြန်နိုးလာတယ်။တကူလုံးချွေးတွေရွှဲနေပြီးတကူလုံးတုန်နေတယ်။အဲ့ဒီနေ့မှာပဲမနှင်းစီဒေါခင်မြကိုလစာတောင်းပြီးအလုတ်ထွက်လိုက်တယ်။ဒေါခင်မြကဘာမှမပြောဘူး။မျက်နှာသေးနဲ့ပဲလစာကိုပေးလိုက်တယ်။မနှင်းစီအဲ့ဒီအိမ်ကြီးကနေထွက်ခွာလာပြီးနောက်ပိုင်းညီးတန်အိမ်ကြီးအကြောင်းကိုဘသူ့ကိုမှမပြောပြခဲ့ဘူး။ဒါပေမဲ့ညဘက်တွေမှာတခါတလေအိမ်မက်ထဲမှာအဲ့ဒီအိမ်ကြီးတွေကဝိညာဉ်မျိုးသမီးကိုမြင်အောင်ပြီးကြောက်လန့်တကြားနိုးထရဆဲပါပဲ။အဲ့ဒီခြောက်ခြားဖွယ်ရာအတွေ့အကြုံကသူ့ဘဝတစ်လျှောက်လုံးလိုက်ပါနေတော့မှာပါပဲ။အခုပြောပြတဲ့ပုံမြင်လေးကိုနှစ်သက်ကြမယ်လို့ထင်ပါတယ်။ Like and subscribe လေးလုပ်ပေးခဲ့ကြပါဦးနော်။